Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ August 23ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့တော့ကျွန်တော် channel လေးကိုရောက်ရှိလာသူရောက်ရှိတိုင်းဆက်ဆက်ရာစီပေးကြပါစေစစ်ကပ်ပေးခြင်းညီကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါခင်ဗျာโอเคကျွန်တော်တို့အရင်ဆုံးဗီဒီယိုတစ်ပုဒ်ရေးကြည့်လာเนาะအဲ့ဒါပါလဲဆိုတော့မန္တလေးတိုင်းနွားထိုးကြီးမြို့ပါပေါ့เนาะလေးလေးအောက်ပွဲခံနေတဲ့ PDF ရဲဘော်တွေကိုကြိုးဆူနေတဲ့ပြည်သူတွေရဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့เนาะဘာလို့တေချာနားအောင်ကြည့်เนาะပြည်သူတွေရဲ့တန်ခါအောင်ကြည့်ဟုတ်မြိုင်ပဲတော့မှာဟောအားကြောက်စရာနော်ဒီမှာနေကြည့်တယ်ဝေါ်မြိုင်ရေဒီမှာနေကြည့်တယ်မြိုင်ဘာဒီလာကြောက်ကြောက်ဘုမလေးမြန်မာလေးဘုမမြန်မာလေးဟိုကိုသူညံ့လိုက်တယ်好了。吃得可以。啊，吃得可以的嘛，也是呢。给呀。你怎么比他们了？ကဲမြင်ကြရတယ်မနော် PDF ရဲဘော်တွေရတယ်နော်ပြည်သူတွေချုပ်တော့မကောက်ဘူးနော်ကောင်မလေးတွေဆာနော်အားကြတယ်တွေ့ရမှာနော်အာရာသိစကောင်စီပြိုလဲကြဆုံခန်းရောက်နေပြီလို့ KNU ဥက္ကဋ္ဌကပြောလိုက်တယ်ဆိုတဲ့သတင်းမျိုးဖြစ်ပါနော်ရန်ကောက်တဲ့သတင်းမျိုးဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာပြည်သူတရက်လုံးနဲ့တသားတည်းအတူရှိနေမယ်လို့ညီနောင်သုံးဖွဲ့ကစာထုတ်ပြန်ထားတာတွေ့ရပါတယ်နော်အဲ့တော့မြောက်ဘက်မြောက်မြန်မာရဲကွက်ကတော့နော်တို့သတင်းမားတွေအများကြီးလွှင့်နေတာပါနော်ဒီပြည်သူနဲ့ကြားမှာတွေးခွဲရတာအများကြီးရှိတယ်ပေါ့နော်အဲဒါပဲလေဒီနေ့မှာစာထွက်လာပါတယ်မြန်မာပြည်သူတရက်လုံးနဲ့သားတဲ့အတူရှိနေမယ်ဆိုပြီးပြောထားတဲ့အားလေးပေါ့နော်တော်တော်လေးကိုအားရဖို့ကောင်းပါတယ်စာထုတ်ပြီးတော့ပြောထားတာဖြစ်ပါနော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တော့စစ်ကောင်စီအတွင်းတိုက်တိုင်းရှုံးစစ်ရေးမဟာဗျူဟာများကိုပြန်လည်သုံးသပ်နေပြီတဲ့ဗိုလ်ချုပ်ကိုင်မှုရှော့ချရဲ့အထက်အမိန့်တင်ပြဆောင်ဆိုင်ရမလို့ပဲစစ်စင်ရေးအတွက်ဗိုလ်ချုပ်များကိုအာဏာအပြစ်ပေးရရှိနေဆိုတဲ့သတင်းပဲဖြစ်ပါနော်အဲ့ဒါကတော့သူတို့ရဲ့ဒီစစ်တပ်ထဲမှာပေါ့နော်ဟိုအထက်ကအမိတ်ကိုစောက်ရတာမျိုးမဟုတ်ပဲနေပါတော့ဒီရှေ့တန်းမှာစစ်တိုက်တဲ့လူကဆုံးဖြတ်ချက်ချနိုင်တဲ့အခွင့်အရေးတွေသူတို့ပေးလာတဲ့အနေထားလေးမှာရှိပါတယ်နော်အဲ့တော့သူတို့စစ်ရှုံးနေဆိုတော့သူတို့ရဲ့ viewer တွေပြောင်းလဲလာမှုရပါတယ်နော်အဲ့ဒီအကြောင်းကိုပြောထားတယ်ဒီဘိုးကြီးထက်မြက်တဲ့ video လေးခဏလေးကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပါလဲဆိုတော့ကြားဖြတ်ခေါင်းဆောင်အတွက်စုတောင်းပွဲအရင် BGF ကအကြီးအကျယ်ပြုလုပ်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့အသည့်အတိုင်းပဲဒီ BGF ကတော့တကယ်စိတ်လက်စီးပါနော်ဘဝပြည့်ကတည်းကပြည့်ကပေါ့နော်တကယ်တော့မအားလိုက်ရဲ့ကြိုတတာလေးပဲဖြစ်ပါတယ်နော်ခုဒီမှာလေဒီထိုင်းနိုင်ငံမှာဖမ်းခံထားရတဲ့ဒီခေါင်းဆောင်ပေါ့နော်ကြားဖြတ်ခေါင်းဆောင်ကိုသူတို့ကအပွဲတွေလုပ်ပြီးဆွတ်တောင်းပေးနေတွေ့ရပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်အင်ကာစင်မပျောက်ွယ်ကားတဲ့ရုံထိုင်ရပြီနေရာမရှိတော့သည့်ရာမခတွေဘိုးချုပ်အစ်စ်ရှိသူကိုတိုင်းမှုထက်မှန်ခန့်အပ်တလအတွင်း၃ရုံမြောက်စစ်တိုင်းမှုဖြစ်လာဆိုတဲ့သတင်းမှဖြစ်ပါတယ်အဲ့ဒီတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်ရာမခအလုံးစုံကြပြီးသွားပြီပေါ့နော်သူတို့telegram ara tora cha de bi ba jan pyo de no da mai a long cha pi twa bi ai ni cha pi twa lo tru lu ri ma shi de di yamakha tai ko sit tai mu tat pi lo khat a de no ai lo tru saka ne pyo a me so na le line tai mu bo no le line tai mu bo ho rong ma lo tru a di ut so ya o mya ne pyo le le line so ya le line so ya a khu lo tru a de ge bo no le line so ya so da ga de ge lo na nai ngan da ga ma di lo myo ton line a phwe ri ma shi khe de no shi bu de sit tai le shi de bo no da mai လေလိုက်တိုင်းမှုဆိုတာမရှိခဲ့ဘူးပေါ့နော်ဒါကတော့တကယ်ပေါ့နော်ကမ္ဘာမှာပြမအုပ်စုရာထူးရတော့ဖြစ်ပါတယ်နော်ဒါကတော့ရာထူးခါတဲ့အချက်လေးဖြစ်ပါတယ်နော်ကြည့်ပါဦးမြန်မာလေးနဲ့ဒီတိုင်းမှုခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဘိုးကြီးထက်မြက်တို့ပြောထားတယ်တစ်ချက်မှတော့နားထောင်ကြည့်လာတော့နော်ရမခတိုင်းမှုပြေးတာဗိုလ်ချုပ်မြင့်ကျော်ထွန်းအဲသူ့ဒါရမခတိုင်းမှုပြေးတယ်ပြီးရင်သူကဒီခိုလန်ဖြစ်ဖြစ်တန်ရန်ဖြစ်ဖြစ်အဲဒီကိုသွားမယ်ဆိုပြီးတော့တီထားရတယ်ပေါ့နော်သွားလောက်တယ်ပေါ့အဲကြတော့ဟိုသူကဘာဘဲဟာကိုကဲမှာလဲပေါ့နော်သူ့နေရာကနေစဉ်းစားကြည့်ရဘုံကသူ့ကိုခေါ်ပြီးအချက်ခွဲလို့ပဲပေါ့နော်သူ့တိုင်းမှမရှိတော့ဘူးသူကညီလေးအဲ့ဒါကသူတို့အဓိကမိုဒီပေါ့သူတို့ရဲ့မိုဒီပေါ့နော်သူတို့ရောင်းအောင်ပြန်ယူမယ်ဆိုတော့အဲမိုဒီပေါ့ဒီချိန်ကြီးမလျှော်သေးတော့ဇွဲပေါ့နော်မလျှော်သေးတော့ဇွဲပေါ့မြောင်းလိုက်ကဘယ်လိုပြောရမလဲဇွဲတော့တော်တော်ကောင်းတယ်လို့ပြောရမယ်အဲ့တော့သူညစ်ပတ်ဖို့အတွက်ကတော့သူဒီနိုင်ငံအာဏာကိုသူမတရားရယူထားဖို့အတွက်ကတော့ဇွဲရတော့ကောင်းနေဦးမှာပဲကောင်းနေသေးတယ်ဘယ်လောက်အစဲခံတရားဘယ်လောက်ပဲဟိုဟာဖြစ်ခံ
လုံးဝကိုကိုတကယ်ကိုဟိုစောက်ချက်မရှိဘောဟုတ်တယ်အဲ့လိုဟိုရှမ်းရှိ TSC လုံးပြီးတော့မှသူကဒီလိုမျိုးเนาะပြန်လွတ်နေရာလေးမှာလည်းတော့တွေးတာဆိုလို့ရှိရင်ဒီ MNDA ကဟိုလာတာဆိုလို့ရှိရင်ဟို6ရက်ပြတ်နဲ့ဟောဟိုရဲဘော4ရက်ဆိုဒဏ်ရတာ4ရက်ဆိုတာမတူပါတယ်ဆရာတို့ကားနဲ့ထည့်ပေးလိုက်ရှင်တယ်ပါညာရတယ်ထည့်ပေးလိုက်လူသားချင်းစာနာမှုတွေလည်းအဲ့မှာအများကြီးတွေးရတယ်ပြီးတော့အဲ့6ရက်ပြတ်တဲ့ဟိုကိုကားပေါ်ကနေ4ကားပေါ်ကနေပြီးတော့မှကြောပို့ပြီးတော့မှဒီ MND ရဲ့ရဲပေါ်တဲဝါပေးတာပေါ့နော်ဒီလိုမျိုးဒီဟိုဖြစ်တာပေါ့အဲ့တော့ဒီသူတို့ကတော့ဟိုမန်ကတော့တင်းနေသေးပဲပေါ့နော်ဟုတ်ကဲ့နောက်ဆုံးညီလေးကနေပြီးတော့တနေရာလဲကွက်ကြံနေတယ်အဲ့နေပြီးတော့တဲမှာပဲဟိုမင်းဟိုတိုင်းမှုကမင်းဟိုယုံမှန်နေဒီတိုင်းမှုကဒီယုံမှန်နေမင်းကပုပ္ပတိတိမင်းကဇေယတိတိမင်းကတကိနာအဲ့လိုမျိုးမင်းကတကောမင်းကဟိုဟာလို့အဲ့လိုမျိုးတွေများလုံးမလားမသိဘူးပေါ့နော်အဲ့တော့ဒီဟာကဟိုလူဆိုရညီတွေအရှုံးကိုလက်ကိုခံရတယ်အရှုံးကိုလက်မခံသေးသေးသေးကတော့ဒါဆက်ပြီးတော့ရှုံးနေဦးမှာပဲရှုံးမှာရှုံးနေမှာကျန်ကောင်းတော့နော်ရှုံးလက်မခံသေးသေးရဆက်ပြီးရှုံးနေဦးမှာဆိုတကယ်မှန်တယ်နော်ရှုံးနေရတဲ့ဟာကသူတို့အတွက်အဆင်မပြေဘူးဆိုတာသူတို့သိလာတယ်ကျွန်တော်အရင်တော့မပြောဘူးတမင်ထားတာပေါ့နော်ဒါပေမဲ့အခုသူတို့ကအဲဥစ္စာတွေကိုပြန်ပြီးတော့သူတို့ဒီဟာကိုတော့နည်းနည်းစဉ်းစားလာနေပြီဒါကျွန်တော်ဘက်ကလည်းသတိထားစရာပေါ့နော်ဘာလို့လဲဆိုတော့အရင်ကကျွန်တော်ဒါအမြောက်ပြစ်မယ်ဆိုရင်ဒါတမမူရဲ့ဟိုဟာအတော်ကြီးကိုလည်းယူရတယ်လေချောင်းပြစ်ကူတောင်းမယ်ဆိုရင်ကကကြီးရဲ့ခွင့်ပြုချက်ကိုယူရတယ်ပေါ့နော်အဲ့ဒါကြတော့အဲ့လိုမျိုးတွေတောင်းနေရတဲ့ဟာကသူတို့အတွက်အဆင်မပြေဘူးဆိုတာသူတို့သိလာတယ်ကျွန်တော်အရင်တော့မပြောဘူးတမင်ထားတာပေါ့နော်ဒါပေမဲ့အခုသူတို့ကအဲဥစ္စာတွေကိုပြန်ပြီးတော့ပြင်ဆင်လာနေပြီဆိုတော့နည်းနည်းတော့သတိထားသင့်တယ်ပေါ့နော်ဒါပေမဲ့လည်းအခုနပြောလို့ပေါ့ယာမခမှာဆိုရင်ဘူးရဲ့အဲယာမခကိုမကြဖို့အတွက်သူတို့ဗိုလ်ချုပ်တွေအများကြီးပဲဝိုင်းတိုက်တာပဲနေနော်အဲတော့ယာမခမကြဖို့ဗိုလ်ချုပ်အများကြီးတိုက်တာတော့ယာမခကြီးကြသွားတယ်ဆိုရင်နောက်ထပ်ဘယ်ကောင်းလာလာဘယ်တိုင်းဖြစ်ဖြစ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်မရှုမလားဒါအဓိကဘလို့ဖြစ်နေဆိုတော့တော်လိုင်းတက်ဖွဲ့တိုက်မတိုက်ပဲကျွန်တော်ကကြည့်အောင်အဲ့လိုဖြစ်နေမင်းတို့ဘာမှမလုပ်နိုင်တော့ဘူးအဲငါတို့ဘက်ကအဖွဲ့တွေလုပ်တဲ့ဟာကိုပဲငါတို့ကြည့်အောင်ပဲငါတို့ဘက်ကလုပ်ပြီဆိုရင်လည်းမရတဲ့ဟာမရှိဘူးအဲအဲ့လိုမျိုးကိုကျွန်တော်ကပြန်ပြီးကြွေးကြော်အောင်ဖြစ်နေအောင်နော်အဲကြာ तू လုပ်နေတဲ့ဟာလည်းအရာထင်မယ်တော့ဂျူဟာပြောင်းမယ်ဂျူဟာပြောင်းမယ်ဆိုလို့ပြောရတယ်ဂျူဟာပြောင်းအောင်ညီလေဆနာညီလေးပြောလို့ပေါ့ဘိုးချုပ်ကန်မှုချုပ်ကန်မှုစနစ်ကိုချော့ချလိုက်မယ်ချော့ချလိုက်ပြီးတော့မြေပြင်တက်မှုကမြေပြင်ခြေနေပေါ်ကြည့်ပြီးတော့မှစစ်ကစားဦးက तू စစ်ကစားဝင်ပေးမယ်ပေါ့ဟုတ်ဟုတ်အဲဆိုလို့ရှိရင်ဒီဆိုးဝင်းကမော်မေမလာခိုင်ပြီးတော့မှအောင်စီကချစ်စီကြီးကိုကိုက်ခဲ့တာဒီတဲ့ခြေတန်းကြရင်သူကိုယ်တိုင်ချင်းညာလွယ်ဖို့ပဲရှိတော့တယ်ဟုတ်တော့ဘူးချင်းညာမဟုတ်တော့ဟိုနေ့ကကိုမာဝီပြထားတယ်ရေဘုံနေဖြစ်သွားပြီသူကိုယ်တိုင်ဒီချစ်ချောင်းလေးကိုလိုက်ပြီးတော့မှကိုက်ခဲ့တဲ့အချင်းသူကိုယ်တိုင်ပွိုင်ပြေးရတော့မှဟေးလေမော်မေမကြီးငါလာလို့ရှိရင်ညီတွေကမူတုံပြီးသွားလို့ရှိရင်ဒီဘက်ကလာလို့ရှိရင်အိန္ဒုဟုတ်အိန္ဒုပြီးရင်လာလိုက်ကော့ဂရိတ်ပဲလေဒါပဲဒီကော့ဂရိတ်ကနေပြီးတော့မှဒီဘက်ကိုတက်တဲ့ဟာကတကယ်မှနီးနီးလေးပဲရှိတော့ဟုတ်တယ်နီးနီးလေးပဲရှိတော့ဒါတော့မှ तू ဘလို့မှကိုမရတော့ဘယ်ပြူဟာကိုပြောင်းညင်သေးရတယ်ဟုတ်လို့ပြောင်းညင်တဲ့သူကပြူဟာပြောင်းကျူးကျူးလာပြူဟာကိုပြောင်းမှပြောင်းတော့ကဲဒါတော့နော်မလာရဲ့ဒီဘိုဟိုချုပ်ကိုင်မှုပြူဟာပြောင်းတဲ့ဟာပေါ့နော်အဲ့ဒီပေါ့ဘလို့ပဲပြူဟာတွန်းပြောင်းနိုင်မှာမဟုတ်ဘူးဆိုတာသိကြနေပါဘူးနော်ဒါနဲ့တပ်မိသားစုဝင်တွေထောင်ချီရှိခဲ့တယ်လို့သိရပါတယ်နောက်ထပ်သတင်းတပုတ်အနေနဲ့စစ်ဆောင်တွေကိုအိမ်မငါခင်ရက်ွက်ယုံကိုကြိုတင်အကြောင်းကြားဖို့စစ်ကောင်စီကဖိအားပေးပြောဆိုလာတဲ့သတင်းကိုတင်ဆက်ပေးပါမယ်။တိုက်ပွဲတွေဖြစ်တဲ့ဒေသတွေကနေရန်ကုန်မြို့မှာလာရောက်တိတ်ဆောင်တဲ့သူတွေကိုအိမ်မငါခင်သက်ဆိုင်ရာရက်ွက်ယုံကိုကြိုတင်အကြောင်းကြားဖို့စစ်ကောင်စီကဖိအားပေးပြောဆိုလာတယ်လို့သိရပါဗျ။စစ်ပီးဆောင်တွေကိုငားရမ်းပေးမဲ့အိမ်ပိုင်ရှင်တွေအနေနဲ့ရက်ွက်ယုံကိုကြိုတင်အကြောင်းကြားဖို့ရန်ကုန်မြို့စမ်းကြောင်းမြို့နယ်နဲ့ကျင်းမင်းနိုင်မြို့နယ်စစ်ကောင်စီခန့်ရဲကြီးအုပ်ချုပ်ရေးအဖွဲ့တွေကပြောဆိုတာဖြစ်တယ်လို့သိရပါဗျ။အဲ့လိုကြိုတင်အကြောင်းကြားမှုမရှိဘဲအိမ်ငါးတာတွေရောင်းချတာတွေတွေ့ရှိပါကအိမ်ကိုချိတ်ပိတ်တဲ့အထိအရေးယူမှာဖြစ်တယ်ဆိုပြီးကားနဲ့လိုက်လံကြီးညာခဲ့တာဖြစ်တယ်လို့စမ်းကြောင်းမြို့နယ်တွေကနေထိုင်သူတဦးကပြောပါဗျ။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးရန်ကုန်အနောက်ပိုင်းခရိုင်တဲကရဲတရေရင်းမြစ်တဦးထံကို MBA ကဆက်သွယ်မိမဲ့တဲ့အခါမှာလဲဟုတ်မှန်တယ်လို့အတည်ပြုပါလေ။လက်ရှိမှာတော့စမ်းကြောင်းမြို့နယ်နဲ့ကျင်းမင်းနိုင်မြို့နယ်တဲကအိမ်ငါရဲနေထိုင်သူတွေကိုစစ်ကောင်စီကရှောင်းတခင်အဲ့စင်းရဲဝစ်စစ်တာတွေပြုလုပ်ပေးနေတယ်လို့လဲသိရပါဗျ။ Okay ဒါကတော့ရန်ကုန်ပါပေါ့နော်စစ်ရှောင်းသွားတဲ့လူတွေအတွက်ပေါ့နော်သူတို့ဒီထုတ်ပြန်ထားတဲ့ဥပဒေသိဖြစ်မှာနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ဒီဘောဟိန်းပေါ့နော်ဘောဟိန်းကတော်တော်လေးခြေလေးစိုးနေတယ်ပေါ့နော်သူမိသားစုတွေကတော့ပြူးနေနေပြေးသွားတယ်ပေါ့နော်အခုပြူးလေးကိုဒီအရင်မတိုက်ဘဲနဲ့မန်းလေးကိုအရင်တိုက်အခြေအနေပြန်ကြတော့သူကပြူးလေးကိုခဏပြန်တဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့တသက်ရှိသူတို့ဘာလို့လဲဘာတွေပြောတာတစ်ချက်နောက်ထောက်ကြည့်အောင်နော်
ခုကြီးကျိုးဦးမင်းအွန်လိုင်းကိုလုံးဝမကြောက်တော့ဘူးเนาะဘာဖြစ်လို့မကြောက်ဘူးလဲဆိုတော့တို့ကအခုပဲကြည့်မကြောက်လို့တို့ဒီလိုပုံစံမျိုးနဲ့ပေါ့เนาะအလုပ်နေတာအဲ့ဒီအချိန်မှာတိုင်းပြည်ကလည်းအဖက်ဖက်ကလည်းယူရင်းပြက်စီးနေပြီเนาะကျွန်တော်တို့ကနိုင်ငံကောင်းဆောင်အကြီးအကဲတွေကိုလက်ခံတယ်ဗျဒါပေမဲ့လက်ခံလို့ရအောင်เนาะလက်ခံနိုင်တဲ့အရေးချင်းရှိအောင်လို့လုပ်ပြဖို့လိုတာပေါ့ဗျာเนาะကျွန်တော်တို့ကလည်းတိုင်းပြည်နဲ့လူမျိုးကိုချစ်လို့ပြောနေတာเนาะကိုကစားလဲဒီစိတ်အသွားလဲဒီစိတ်လူမျိုးဟိုအခုဆိုရင်မြန်မာနိုင်ငံမှာတိုင်းပြည်ကိုချစ်တဲ့လူတွေအမျိုးဘာသာသာသနာကိုချစ်တဲ့လူတွေကိုနိုင်ငံကိုချစ်တဲ့လူတွေအားလုံးကအဆက်တကွဲအကျိုးနဲ့ဖြစ်နေရတယ်ကိုတက်မတော်သားလဲကိုတက်မတော်သားရဲ့လဲအဲ့လိုမျိုးပဲအဆက်တကွဲအကျိုးနဲ့ဖြစ်နေရတယ်ပေါ့เนาะကိုဘုန်းကြီးတွေကိုလူကိုတက်ကိုတွေတာလုံးအင်အားတွေနဲ့တိုက်ခံနေရတာကိုနောက်ကအကြီးကြီးတွေကစစ်ကူလက်နဲ့ရိတ်ခါမပေးနိုင်ဘူးလေတဲ့ကြာလာရင်တက်မတော်ပြူကွဲသွားနိုင်တယ်တဲ့အောက်ခြေကစစ်သားတွေကအကြီးကြီးတွေကိုတဲ့စိတ်နာလာပြီပေါ့နော်တဖြည်းဖြည်းမယုံကျင်လာတော့ဘူးပေါ့အဲ့လိုတွေလေအကြားနေရအောင်ပေါ့နော်အဲ့ဒါကျွန်တော်တို့ကပြောပြရဲဆိုတာနိုင်ငံတော်လူကြီးရဲ့နားတွေကိုကြားအောင်လို့နော်ကြားအောင်လို့ကျွန်တော်တို့ကပြောပြတာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူကလည်းစစ်သားကောင်းပြည်သားရင်မင်းကောင်းမင်းမြတ်ပြည်သားရင်ကိုတိုင်းပြည်တိုင်းသူပြည်သားလူအများပြည်သူလူထုတွေဆင်းရဲခြင်းဒုက္ခရောက်နေတာကိုဒီတိုင်းကြည့်မနေသင့်တော့ဘူးလို့ထင်တယ်။အခုကကျွန်တော်ခဏခဏပြောတယ်အဖက်ဖက်ကယူရင်းနေပြီလောင်စာစီစားသုံးစီအမျိုးစုံတော့တစ်ခုမှမလွတ်ဘူး။မပြောချင်လို့တော့ကျွန်တော်တို့အရန်ပြောချလိုက်ရင်မကောင်းဘူးဗျာအဲ့ဒါလေးဒါအဲ့တော့ကျတော့ဒီနေ့ဆိုလဲကျွန်တော်အမြန်လန်း324မိုင်မှာနော်ကျွန်တော်တက်မတော်သားလေးတွေတွေ့တယ်ပတ်စံတသိန်းနော်ကျွန်တော်လက်ကြံကျွန်တော်စိတ်ညစ်လို့တောက်တဲ့အရက်ပလင်းအမှပေးခဲ့လိုက်တယ်မတူသွားမင်းတို့လည်းတောက်သွားလို့အမမိုးတွေလည်းယွာနေတယ်။ကဲနော်ခြေနေရအဲ့လိုပေါ့နော်။အရင်တောက်တယ်အသေးကွေးနေကြပါတော့နော်။ဝေးရွက်ပါမှာ။ဟုတ်ကဲ့ကျွန်တော်တို့နောက်ထပ်နောက်ဆုံးအနေနဲ့ပေါ့နော်။ကိုစီရဲ့ဗီဒီယိုတစ်ချက်မကြည့်ရဖြစ်ပါရဲ့နော်။အဲ့ဒီတော့အားလုံးသိရတိုင်းပဲဒီရမခလေးလိုက်ပေါ့နော်။လေးလိုက်တိုက်ဖို့အကြောင်းကိုပြောထားတဲ့ဗီဒီယိုမှဖြစ်ပါရဲ့နော်။အဲ့တော့ကိုစီရဲ့ဘယ်လိုမျိုးပြပြနေနေပြောထားလဲဆိုတော့ကျွန်တော်တစ်ချက်တော့ reaction တော့လုပ်ကြည့်လာပါနော်။လိုင်းပေါ်ကအစိုးရလို့ဩခဲ့တဲ့ကောင်းကြီးကအခုတော့ဘလို့ဖြစ်လို့လေလိုင်းပုံကနေတိုင်းမှုတွေခန့်အပ်တာလေလို့ဝစ်ဆိုတာเนาะမော်တာမလို့အော်တိုလဲတာเนาะကုန်ခဲ့တဲ့အာနာတိန်ခါစမှာလေလိုင်းပုံကအစိုးရပါလို့တတွင်တွင်អော်ခဲ့တဲ့កောင်းနေအခုဘလို့အနေထားဖြစ်သွားပြီဆိုတော့ရှင်းမြောက်တိုင်းစစ်ထဏာချုပ်ရမခကို MMDA ရဲ့တိမ့်ပိုက်လိုက်တဲ့အတွက်ရမခဆိုတာမရှိတော့ပါဘူးအဲ့တော့မရှိတော့တဲ့ရမခကြီးအတွက်เนาะတိုင်းမှုအဖြစ်ဘိုးချုပ်မြစ်ကျော်ထွန်းကိုခန့်အပ်ခဲ့ပါလေမြစ်ကျော်ထုံးကိုရမခတိုင်းမှုဖြစ်ခန့်လိုက်တော့မြစ်ကျော်ထုံးကဘယ်ယုံမှထိုင်ပြီးတော့ဘယ်တိုင်းကိုမှုရမှာလဲဆိုတော့ဒါကတော့မင်းအောင်လှိုင်နဲ့အပေါင်းပါစစ်ကောင်စီခေါင်းဆောင်တွေပဲတည်နေမယ်เนาะကျွန်တော်တို့ကတော့လေလိုင်းပေါ်ကတိုင်းမှုကိုကဘာပေါ်မှာအရင်ဆုံးစန့်ပြင်ရတဲ့ထူးထူးခြားခြားနိုင်ငံသားတွေအဖြစ်တော်တော်ဝင်ပါပြီเนาะဘာဖြစ်လို့လဲဆိုတော့တခါမှမကြဘူးလေဗျာမရှိတဲ့တိုင်းမှုအတွက်ဖတ်တော့မလားတိုင်းမှုခန့်အပ်တယ်ဆိုတော့ဒါလက်ရှိမြမတက်မတော်ရဲ့ခန့်ခန္ဓာအနေနဲ့ကြည့်မယ်ဆိုရင်လေစစ်ဒီမတ်တမတော်စတင်တီထောင်တဲ့ကဒီနေ့အချိန်ထိလေလိုင်းပေါ်ကတိုင်မှုဆိုတာဘယ်လက်ထက်မှမကြဘူးခဲ့ဘူးဒါပေမဲ့လို့တောင်းလိုက်တာမင်းအောင်လိုင်းလက်ထက်မှာတော့လေလိုင်းပေါ်ကတိုင်မှုတွေတောင်ပေါ်ထွက်လာပါပြီတိုင်းပြည်ကြီးကအဲ့လောက်တိုးတက်တာနော်အဲ့တော့အခုဆိုရင်မင်းအောင်လိုင်းကသူစတဲ့ထဲကဖြုတ်ထုတ်တက်တွေလုပ်နေတာဒီနေ့ထိလည်းမပြီးသေးပါဘူးနော်ဘလို့တက်နေအခုဆိုရင်ဒီရက်စိအပတ်စဉ်44ဆင်းတော့အနာမတိန်ကြီးကဒီစအပတ်စဉ်44ဆင်းတွေဟာဒုတိယဗိုလ်မှူးအဆင့်တွေပဲရှိတယ်ဗိုလ်မှူးကြီးအဆင့်တွေပဲရှိတယ်နော်အဲ့တော့အဲ့ဒီ44ရာထူးအဖြစ်တန့်ရင်းမှုပေါ့အဲ့ဒီတန့်ရင်းမှုအနေထားလောက်ရှိတဲ့ကောင်လေးတွေကိုအခုသူကဗိုလ်မှူးဒုတ်အဆင့်တက်ပေးပြီးတော့ရာထူးတွေမတန်မဆတွေပေးတာကိုခံခဲ့ရတယ်ဒါအောင်အဖြစ်တတ်မတော်အလုံးစုံဖြစ်သိဖြစ်စည်းရေးကိုမင်းအောင်နိုင်ရဥတည်နေတာပါဒါရှင်းရှင်းလေးပဲနော်တော့ရှင်းရှင်းလေးပဲအခုဆိုရင်ရမအရှိန်မြောက်တိုင်းစစ်ထဏာချုပ်ကြီးကကြာသွားပြီ MND လက်ထက်ရရောက်သွားပြီ MD ကပြန်အုပ်ချုပ်ဖို့အတွက်လောက်ဟိုမှာနော်ဥလီထုတ်ပြန်ပြီးတော့အုပ်ချုပ်ရေးရန်နေရလက်ပတ်နေနော်လန်နေမီးတွေရရှိရေးတရားနဲ့အနေမှာဆိုလဲအခုဆိုရင်ပါလဲတရားဥပဒေစိုးမိုးရေးအတွက်တရားလူကြီးတွေရှင့်နေတယ်ဟိုမှာခန့်အပ်နေစနစ်တကျလှုပ်ဆောင်နေပြီသူတို့ရှိရတိန်သွားတဲ့ MNDA တို့ DNA တို့ရဲ့နေမြေအားလုံးဟာနော်အင်တာနက်လိုင်းတွေအခုပြန်ရှက်လှုပ်ပေးနေပြီနော်ဒီသားထဲမှာဖို့ခွေးတတိုက်ကတရုတ်စာအတုနဲ့ဟမ်ဟိုဂျင်းထည့်လိုက်သေးတယ်ဟုတ်တယ်မလားအခုအဲ့ဒီစာကိုလည်းတစ်ဖက်ကတရုတ်စာရှင်းပြခဲ့ပြီးသွားပြီနောက်တစ်ခုရှိတာက
ပမာမဝင်ရဆိုတဲ့ကိစ္စကိုလည်းအခုအဲ့ဒီ data မှာရှိတဲ့အမျိုးသမီးတယောက်ကနော်ကျွန်တော်အဲ့ဒီဖို့လေးတောင်ဖက်ကြည့်လိုက်ဒီပါတယ်အန်နင်းမင်းဘောမှာတွေ့ရလိမ့်မယ် internet ပေါ်မှာ facebook မှာတင်ထားတာနော်ပမာမဝင်ရဆိုပြီးတော့ဂျင်းထဲတာဒီဘာကြောင့်ဂျင်းထဲတာလဲရှင်းရှင်းလေးပါတဲ့ပမာမဝင်ရဆိုပြီးတော့អော်ထားလို့ရှိရင်အိမ်ရှင်တွေကပြန်မလာရဲဘူးပြန်မလာရဲရင်အဲ့မှာပတ်ခိုးမယ်ဒါပေမဲ့လို့အခုအဲ့ဒီမှာခိုးတဲ့កောင်တွေကိုမိလို့ရှိရင်တန့်ရှင်းရင်လောက်ခိုင်းတယ်နော်အဲ့တော့လူမျိုးပေါင်းစုံဘာသာပေါင်းစုံကိုစံတဲ့ဝေးနေတယ်အင်တာနက်တွေတုံးလို့ရအောင်လဲလှုပ်ပေးထားတယ်တရားဥပဒေစိုးမိုးရေးအတွက်လဲပြင်လာရှုမှာအင်တာနက်တွေရအောင်လှုပ်ပေးထားတွေ့ရနော်ဆင်းစင်းနေတယ်မြို့မြို့နဲ့တူအောင်ပြန်ဖြစ်ဖို့လဲတစ်ဖက်ကစ조사နေတဲ့အချိန်မှာဒီဘက်မင်းအောင်လိုက်ဘက်အချမ်းကတော့နည်းမြေတွေတစ်ခုပြီးတစ်ခုပေးရတယ်ဟုတ်လားမလားစင်ကူးစင်ကူးပေးရလိုက်အခုနောက်တစ်ခါမန္တလေးမှာမန္တလေးတိုင်းကိုအလုံးအင်းနဲ့စောက်ဝင်နေပြီဟိုကပေါ်တင်ပြောဝင်တာဘောမဒီဘက်ကတော့မျိုးစုံဘဲဝါထဖြစ်နေတာပေါ့အာဒီအောင်ဘာခန်းစစ်ကနေစုပ်စစ်တို့အဲရွေ့စစ်တို့စုပ်စစ်တို့ပြောင်းစစ်တို့ပျောက်စစ်တို့ဖြစ်ကုန်ပြီအကုန်လုံးဟောနော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ပါအဲကျွန်တော်တို့ကတော့ထူးဆန်းတဲ့ဒါနိုင်ငံအမှလူလာဖြစ်ကြတာပေါ့နော်လေလိုင်းပေါ်ကအစိုးရပြောခဲ့တဲ့ကောင်တွေကအခုတော့သူတို့ကိုယ်တိုင်လေလိုင်းပေါ်ကတိုင်းမှုကြီးကိုခန့်နေပါပြီအဲ့တော့ဘောမတွေဒါလေးကိုမရှက်တတ်လို့ရှိရင်လဲစဉ်းစားလို့မရတော့ဘူးမင်းတို့ပြောခဲ့တဲ့လေလိုင်းပေါ်ကအစိုးရဆိုငါတို့ကအစိုးရပဲတော်လှန်ရေးအစိုးရဆိုတာဘယ်နိုင်ငံဘယ်တမိုင်းမှာဖြစ်ဖြစ်အဲ့ဒီလေလိုင်းပေါ်ကစရတာပဲလေဒါကမထူးဆန်းဘူးဟုတ်တယ်မလားလေလိုင်းပေါ်ကအစိုးရဆိုတာအာဏာတိမ်းလို့နော်ဒီတော်လှန်ရေးအစိုးရဖွဲ့စည်းပြီဆိုရင်တော်လှန်ရေးအစိုးရဆိုတာလေလိုင်းပေါ်ကစရတာပဲဒါကမြန်မာပြည်မှာဖြစ်တဲ့အရာမဟုတ်ဘူးကဘာနဲ့ရှိပြီးတော့အဖုံဖုံပြောင်းလဲသွားလို့ရှိရင်သူအာဏာရဝခဲ့လို့ရှိရင်သူရှင်ပြင်ဖြစ်မှာသူတစ်မျိုးလုံးတစ်ဆွေလုံးသူတစ်မျိုးလုံးတစ်ဆွေလုံးအကုန်လုံးကအခွင့်ထူးခံခံစားရမှာဟုတ်တယ်မလားအဲ့တော့အရှိတ်ကိုပဲတိုးမှာပေါ့မင်းအောင်နိုင်နေရာမှာခင်ဗျားတို့ကျွန်တော်တို့အားလုံးဆိုတဲ့အရှိတ်ပဲတိုးမှာပဲအဲ့တော့အဲ့လိုမျိုးသေလူကပေးတဲ့အမိတ်တွေကိုဆက်ပြီးတော့နာခံနေကြမယ်ဆိုရင်တော့မင်းတို့တဘောပေါ့မင်းအောင်နိုင်ရင်တော့သေတဲ့အထိပေးသွားမှာပဲတဲ့ချာဒီလို့ဟုတ်တယ်မလားမင်းမကောင်းလားမင်းဒိုးတော့နောက်တစ်ကောင်လာခဲ့စီးစီးလေးပဲဒါကြီးကိုလက်ခံနေတဲ့သူတွေစဉ်းစားမယ်အချိန်ရောက်ပြီငါတို့တော်လိုင်းပဲအချမ်းမှာတော့အေးဆေးဖြစ်သွားပြီနော်เอซิดอบีกูรอเอซิဖြစ်သွားပြီဟုတ်တယ်မလားเนาะကိုစောင်းဦးနိုင်တခြင်းနဲ့ရလို့เอซิဖြစ်သွားပြီငါတို့ကတော့เอซิပဲโอเคဒါတော့ကိုစီးရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့လေလိုင်းပုံကတိုင်းမိုးဆိုတာတော့ကျွန်တော်လည်းခုမှပဲကြားခုတယ်ပေါ့เนาะအဲ့တော့ဒီတိုင်းမိုးကဘယ်လိုသွားပြီးတော့မအောင်ချုပ်မလဲတော့မသိဘူးပေါ့เนาะဘယ်လိုကွက်ကွက်မလဲတော့မသိဘူးเนาะလောလောဆယ်တော့မနေ့ကလည်းပေါ့เนาะမြို့သုံးမြို့ဆိုးအောင်သွားတယ်ဆိုကြားတယ်ပေါ့เนาะအဲ့ဒီတိုင်းကိုပြောထားတဲ့ဆရာလူမျိုးကျော်နဲ့ရေဘော်ရှာနေဗီဒီယိုဖိုင်ခဏနေကြကျွန်တော်တင်ပြပါမယ်နော်ဟုတ်ကဲ့မနက်ပိုင်းသတင်းတွေကတော့ဒီလောက်ပါမယ်နော်အဆအဆုံးကြည့်ပြီးတော့2 pages တင်ပါတယ်ခင်ဗျာခဏနေကြမှာနောက်ထပ်သတင်းပုံတွေကျွန်တော်ပြန်တွေ့ကြမှာနော်